ဣတံခောတရဏံဖယတရားတံဃာဟုဆိုအပ်သောသုံးပါးယတနာကိုကိုယ်ရာတိဩတ္တမံတူနိုင်မယအထက်တန်းကြတိအမြတ်ဆုံးကိုကိုယ်ရာပါပေတိဣတံခောတရဏံဖယတရားတံဃာဟုဆိုအပ်သောသုံးပါးယတနာကိုကိုယ်ရာကိုအာဂမ္မကိုကိုယ်သမှုအကြောင်းပြု၍သဗ္ဗဒုက္ခအလုံးစုံသောဆင်းရဲဒုက္ခအပေါင်းတို့မှပမ္မောသတိကောင်းစွာမသွေလွတ်မြောက်နိုင်ပါပေ၏။